ไอ้เราต้องโซล่าล่ะมะปูวาเนี่ยယောက်จ๋าเอ้เรนโบว์ออยล์แอนด์เซปยาครีอ่ะไผอันซัมจิคลีนิ่งเทคโนโลยีเนี่ยปิลุถาโลอญิจี้ดิโอตะแซ่มะจั่นเพชาไปเลยเอ็นจนเราก็จนเราเอ้ยิงคงตันชุเหมี่ยวกินโซเรคีย์ดอทด็อกคิวเมนทรีย้ายนี่ล่ะบ่เลยจนเอ้ยย้ายนี่ล่ะจาบาบีดาแม้จนเราก็อกูชื่อมาတော့คีย์ซินเนี่ยตั้วบี้ได้หาดิแล้วชื่อเลยบ่นอกดีกะนี่ดีกาบี้แล้วไงบาติเดปี้เนาะจนเราชิ้นตองตัดมาอ๋อชิ้
မိတ်ဆက်ပွဲလေးလုပ်ပါမယ်ဟာလို့မိတ်ဆက်ပွဲလေးလုပ်ပြီးတော့မှပဲကျွန်တော်ဘယ် channel ဘယ် line ကနေကျွန်တော်ပြမယ်ဆိုတော့ရွေးချယ်ပါပါဟာအဲကျွန်တော်ရဲ့ documentary ကဒီကျွန်တော်တို့အားလုံးတီးပြီးသားပေါ့အကျမ်းမြင့်အရာတီးပြီးသားအကြောင်းအရာတွေပေါ့အဲဥပိန်တရားဆိုလဲဥပိန်တရားကိုလူတိုင်းသိတယ်ဒါပေမဲ့ဥပိန်တရားမှာလူတိုင်းမသိသေးတဲ့အကြောင်းအရာတွေအများကြီးရှိတယ်အဲဂေါတိတရားဆိုရင်လေလူတိုင်းအကျမ်းမြင့်ဟာဂေါတိတရားဒါသိတာပေါ့ဒါတော့ဒါပေမဲ့ဂေါတိတရားမှာလူတော်တော်များများမသိတဲ့အကြောင်းအရာတွေရှိရပေါ့အဲကျွန်တော်ခီးသွိုင်းတဲ့ဓာတ်တွေကိုတင်ပြမှာဒါပေမဲ့ကျွန်တော်ရဲ့ရုပ်တွေကျွန်တော်ပုံတွေအများကြီးပါမှာမဟုတ်ဘူးကျွန်တော်ဒီအတိကကျွန်တော်ရဲ့ဇက်ကောင်ဒီဂေါတိတရားဆိုရင်လေဂေါတိတရားကျွန်တော်ဇက်ကောင်ဥပိန်တရားဆိုလေဥပိန်တရားကျွန်တော်ဇက်ကောင်ပေါ့အဲကြောက်တော်ကြီးဖရာကြောက်တော်ကြီးဖရာကျွန်တော်ဇက်ကောင်ကျွန်တော်ဇက်ကောင်တွေကိုပဲအတိကကျွန်တော်ဘိုးလုပ်ပြီးတော့ရိုက်မှာပါဟုတ်အဲရိုက်ထားရပြီးသားရလည်းရှိတယ်ဆန္ဒလာပိုင်းကြရင်တော့ကျွန်တော်ရဲ့အဲဒေါကူမန်ထရီတကားကိုနိုင်ဝက်ဆာဂျစ်ဒေါကူမန်ထရီတကားကိုကျွန်တော်ပွဲလုပ်မယ်ပွဲလုပ်ပြီးတော့မှကျွန်တော်ဘယ် channel ကနေပြမယ်ပေါ့အဲ့ဒါလေးတော့ပြီးမှကျွန်တော်နောက်ပိုင်းဆွေးနွေးမယ်ခဏပေါ့ဟုတ်ကျွန်တော်အစီအစဉ်ကတော့လောလောဆယ်ကတော့ပြည်တွင်းမှာပဲဟုတ်ကိုမြန်မာနိုင်ငံထဲမှာတော့မှနှံ့အောင်ကျွန်တော်တို့မတင်ပြနိုင်သေးဘူးပေါ့လေကျွန်တော်မြန်မာနိုင်ငံထဲမှာကျွန်တော်စိတ်ကြိုက်တင်ပြနိုင်ပြီဆိုမှနောက်အဆင့်ပေါ့လောလောဆယ်တော့နောက်အဆင့်တော့မရှိသေးပါဘူးကျွန်တော်နိုင်ငံထဲမှာတင်မယ်ကျွန်တော်မသိသေးသောကျွန်တော်မတင်ပြနိုင်သေးသောအကြောင်းအရာတွေအများကြီးကုန်အောင်တင်ပြဖို့အစီအစဉ်ရှိပါတယ်ဟုတ်အဓိကတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့အလားအပါတွေနောက်ပြီးတော့မြည်သူတွေတချို့မသိသေးတဲ့အကြောင်းအရာတွေကျွန်တော်အမှတ်တမဲ့လူတွေနေသွားပြီးတော့မသိသေးတဲ့ဖြတ်သွားဖြတ်လာပဲဖြတ်သွားဖြတ်လာဖြစ်ကြတယ်ဒါပေမဲ့ဒီအကြောင်းအရာကိုတင်ပြလိုက်တော့မှဩဒါကဒီလိုပါလားဆိုတာမျိုးလေးတွေပြည်သက်ကိုချပြကျင်တာပေါ့လေအဲ့လိုပေါ့အဲ့ဒါလေးတွေအများဆုံးပါမှာပါအဓိကတော့သူများတွေကအကြမ်းမြင့်ရဆိုတီးပြီးသားအကြောင်းအရာတွေပါပဲဒါပေမဲ့အဲ့ထက်ကနေမှကျွန်တော်လူတွေသိမသိသေးတဲ့အကြောင်းအရာလေးတွေကိုနှိုင်းနှိုင်းချွတ်ချွတ်ထဲထဲဝင်ဝင်လေးတင်ပြဖို့အတွက်အဲ့လိုစီစဉ်ထားတာပါဟုတ်